မင်္ဂလာပါရှင်ခွန်ခန်း Entertainment YouTube Channel ကနေပြန်လည်ကြိုဆိုပါရရှင်ဘဝတုဒ္ဒရောက်ဖွယ်ရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေပါလိဒီနေ့မှဆိုလို့ရှိရင်လေကဘာကျော်လူရွှင်တော်ရုပ်ရှင်ဇက်လိုက်မှာနာမည်ရင်းအားဖြင့် CharlieChaplin ဆိုတဲ့ပုဂ္ဂိုလ်အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့ရဲ့တင်ဆက်မှုမစတင်ခင်တန်စင်တို့ရဲ့ channel ကို like and subscribe လေးနဲ့အားပေးဖို့တောင်းဆိုချင်ပါတယ်ဘဝတုဒ္ဒရဖွယ်အကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနာအချက်ပေးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။တာမန်လူရှင်တော်ဘဝမှာတဆင့်ထက်တဆင့်ဇက်ညွှန်းရေးဆရာဒါရိုက်တာနဲ့ရုပ်ရှင်ကထုတ်ဝေသူအထိတိုးတက်လာပြီးတော့ကျွဲဝချမ်းသာတဲ့ရုပ်ရှင်ကုမ္ပဏီပိုင်ရှင်တဦးဖြစ်လာအောင်စူးစမ်းခဲ့တဲ့သူကတော့ CharlieChaplin ဆိုပြီးကမ္ဘာကျော်သောလူရှင်တော်ရုပ်ရှင်ဇက်လိုက်နာမည်ရင်းအားဖြင့် CharlieChaplin ဖြစ်ပါတယ်။ CharlieChaplin ကိုလန်ဒန်မြို့မှာ1889ခုဧပြီလ16ရက်နေ့မှာမွေးဖွားပါတယ်။ဖခင်ဖြစ်သူကလူရှင်တော် CharlieChaplin ဖြစ်ပြီးတော့မိခင်ကတော့အဆိုတော် Lily Harley Hanna ဖြစ်ပါတယ်။ငယ်စဉ်ကပဲသူရဲ့ညီဖြစ်တဲ့ Sydney Chaplin နဲ့အတူသဘင်လောကကိုဝင်ရောက်လာခဲ့တဲ့ CharlieChaplin ပထမဆုံးပါဝင်အသုံးတော်ခံခဲ့တဲ့ပြဇာတ်က Sherlock Holmes ပြဇာတ်ဖြစ်ပါတယ်။အဲ့ဒီပြဇာတ်မှာမင်းလူလင်ဘီလီအဖြစ်နဲ့ကပြခဲ့ရတယ်။အဲ့ဒီနောက်ဥရောပနဲ့အမေရိကန်ကိုလှည့်လည်ကနယ်လှည့်ပြဇာတ်အဖွဲ့နဲ့လိုက်ပါကပြခဲ့ရတယ်။အဲ့ဒီလိုနဲ့1910ခုနှစ်မှာအမေရိကန်နိုင်ငံကိုရောက်လာပြီးတော့1973ခုနှစ်မှာကယ်လီဖိုးနီးယားပြည်နယ်လော့စ်အိန်ဂျလိစ်မြို့ရုပ်ရှင်ကုမ္ပဏီတွေမှာရုပ်ရှင်ဇက်လိုက်အဖြစ်နဲ့အငှားလိုက်ခဲ့တဲ့1918ခုနှစ်မှာတော့ညီဖြစ်သူစစ်တနီနဲ့အတူကိုပိုင်စတူဒီယိုတည်ထောင်ပြီးရုပ်ရှင်လုပ်ငန်းကိုဝင်ရောက်လာခဲ့တဲ့နှုတ်ခမ်းမွေးတူတူဘိုလာတက်ကလမအုတ်ထုတ်ဘောင်းပီပွားပွားရှိရှိဖနက်ဦးမောနဲ့ဒုတ်ကုတ်တို့မှာဥအသေးလက်အောင်ရည်စရာကောင်းတဲ့ CharlieChaplin ရဲ့မူပိုင်ပစ္စည်းတွေဖြစ်တော့ CharlieChaplin ပေါ်စားခေတ်ကယခုတိုင်ရုပ်ရှင်ပရိသတ်တွေမမိနိုင်ဖြစ်နေပါတယ်လူရှင်တော်အဖြစ်နဲ့ဇက်ထုတ်တူတွေမှာခေတ်စားခဲ့ပြီးနောက်1920မှာ Tucket 1925မှာ The Gorat 1931မှာ City Light စတဲ့ဇက်ထုတ်ရှည်တို့မှာကမ္ဘာကျော်ဇက်ကားတွေဖြစ်ပါတယ်အတန်ထွက်ရုပ်ရှင်တွေခေတ်စားလာလို့အတန်ထွက်ဇက်ထုတ်တွေရိုက်ကူးရတဲ့ခေတ်ရောက်သည့်တိုင်အောင် CharlieChaplin ဟာသူ့ရဲ့ဇက်ကားမှာစကားမပြောခဲ့ပါဘူးဒါပေမဲ့ Modern Time 1936အမည်ရှိတဲ့ဇက်ကားမှာCharlieChaplin ကရည်စရာတခြင်းတစ်ပုဒ်ကိုဆိုခဲ့တယ်။အဲဒီဇက်ကားမှာလက်ကားကုန်စီထုတ်လုပ်ရေးစနစ်ကိုတယော်တဲ့အလုတ်လက်မဲ့ပြဿနာဟာအလုတ်သမားလူဒန်းစားကိုဘယ်လိုထိခိုက်တဲ့အကြောင်းတွေကိုဖော်ပြထားတယ်။1940ပြည့်နှစ်မှာဟစ်တလာရဲ့အာဏာရှင်စနစ်ကိုတယော်ထားပြီးအာဏာရှင်ကြီးဇက်ကားဟာ CharlieChaplin ရဲ့ပထမဆုံးအတန်ထွက်ရုပ်ရှင်ဇက်ကားဖြစ်ပါတယ်။1948ခုနှစ်ထုတ်မဆာယာဗာဒိုဇက်ကားမှာတော့ CharlieChaplin ကသူဝိနေကြကိုယုကာယအဝတ်အစားနဲ့မဟုတ်တော့ပဲအရက်သူအရက်သားအဝတ်အစားရိုးရိုးကိုတတ်တတ်ရရဝတ်စင်ကပါဝင်ခဲ့ပါတယ်။ CharlieChaplin ပါဝင်ခဲ့တဲ့ရီရှင်ပွဲဇက်ကားတွေကပွဲကြည့်သူတွေအတွက်ဦးလိုက်သေးလိုက်ရီမောစရာပျော်ရွှင်စရာတတ်ဖြစ်ပေမယ့်အချို့ပွဲကြည့်သူတွေအတွက်တော့လေးနက်တဲ့အဓိပ္ပာယ်ဆောင်ခဲ့တယ်။သူရဲ့ရုပ်ရှင်ကားတွေမှာရီရတဲ့ကြားထဲမှာမျက်ရည်လဲလာအောင်တနာစိတ်ပေါ်စေတဲ့အကွက်ကလေးတွေပါရှိတယ်။သူရဲ့ဇက်ကားတွေကိုလေးနက်စွာသုံးသက်သူတို့ကတော့ CharlieChaplin ဟာလောကကြီးမှာကံမွေးသူတွေစီးပွားရေးစနစ်ရဲ့ဖိနှိပ်ခြင်းတန်းကိုမခံနိုင်သူတွေရဲ့အဖြစ်တစ်နှစ်တရုပ်ကိုဖော်ပြတယ်လို့ယူဆကြပြီးတော့သူရဲ့ရေရှင်မွေဇက်ကားထဲမှာဘဝအမှန်ကိုဖော်ယူကြပါလိမ့်။ CharlieChaplin ဟာဒုတိယကမ္ဘာစစ်ကြီးဖြစ်ပြီးနောက်လက်ဝဲဂိုင်းသားတို့ကိုထောက်ပံ့ပြုတယ်ဆိုပြီးဆွဆွဲခြင်းခံရပြီးတော့အမေရိကန်လွှတ်တော်ကဖွဲ့စည်းထားတဲ့အမေရိကန်အကျိုးဆန့်ကျင်မှုများစုံစမ်းသောကော်မတီကCharlieChaplin ကိုဥရောပတိုက်သို့အလဲအပတ်သွားနေစဉ်အမေရိကန်ကိုပြန်လာပြီးအစစ်ဆေးခံမှုစင့်ခေါ်တော့CharlieChaplin ကတရားနည်းလမ်းမကျဘူးလို့ညှင်းဆန်ပြီးအမေရိကန်ကိုမပြန်မဲနေလိုက်တဲ့CharlieChaplin ဟာအမေရိကန်ပြည်ထောင်စုသားအဖြစ်မှဆွန်လွတ်ပြီးဥရောပတိုက်ဆွစ်ဇာလန်ပြည်မှာနေထိုင်လျက်ရှိတယ်။သူရဲ့ရေရှင်ဝင်ဇက်ကားထဲမှာဘဝအမှန်ကိုဖော်ယူကြတယ်။ CharlieChaplin ဟာ1989ခုနှစ်ဒီဇင်ဘာ25ရက်နေ့မနက်4နာရီမှာဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ရှိသူ့ရဲ့နေအိမ်မှာကွယ်လွန်ခဲ့တယ်။ Chaplin ဟာမကွယ်လူမီတစ်နှစ်ကျော်ခန့်ကပြီးဘိန်းတက်ကလခိုင်ဖြင့်သာသွားလာနေထိုင်ခဲ့ရတယ်။ကွယ်လွန်ချိန်မှာဆိုရင်တော့သူရဲ့အသက်က88နှစ်ရှိပြီဖြစ်ပါတယ်။ဟုတ်ကဲ့ဒီနေ့တန်စင်တို့ရဲ့ channel ကနေပြီးတော့ CharlieChaplin ရဲ့အကြောင်းကိုတင်ဆက်ခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးသူပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။နောက်ရက်မှာပြန်လည်ဆုံတွေ့ပါမယ်။